ကပ္ပစစ်ကလည်းဗနိုင်းကအကောင်းဆုံးကံတီကိုရှာနေရလားကပ္ပစစ်မီယူဗီပရင့်တင်ဆက်အသစ်ကြီးတွေနဲ့ရိုင်းနေထားပြီးဈေးကွက်ထဲမှာ10မိနစ်ကျော်ရက်တည်လာခဲ့တဲ့အော်တိုင်းတော့မီဒီယာအန်အက်ဗာတိုင်းဆင်းကမ္ပဏီလီမိတက်ရှိရလေကပ္ပအခြေဆုံးရွက်သင်မော်ဒါရက်အိုရှန်သူတည်တနာတင်မော်ဟာရိုမေးနီးယားတင်မော်ချင်းကနေနော်ဝေးကိုထွက်ခွာသွားတယ်လို့သိရပါတယ်အဲဒီရွက်လေတင်မော်ဟာနော်ဝေးမှာ
အစပိုင်းမှာနော်ဝေးတင်မောချင်းကိုရောက်ရှိမယ်လို့ဆိုပါရယ်သိပ္ပံပညာရှင်55ဦးနဲ့တင်မောအမှုရန်35ဦးလိုက်ပါနိုင်တဲ့အဲ့ဒီတင်မောကိုကမ္ဘာသမုဒ္ဒရာကြီးတွေမှာအနဝါကေဟာစနစ်တစ်ခုလုံးအကျုံးဝင်မဲ့မစ်ရှင်တွေအတွက်ပစ္စည်းကရိယာတွေတက်ဆင်သွားမှာဖြစ်ပါတယ်။သိပ္ပံပညာရှင်တွေကလားနဲ့အင်ကာဂျိုတို့လောက်တောင်နားမလည်သေးတဲ့သမုဒ္ဒရာတွေဟာကမ္ဘာမျက်နှာပြင်ရဲ့80ရာခိုင်နှုန်းကျော်ကိုလွှမ်းခြုံထားတာဖြစ်ပါတယ်။မြေပုံရေးဆွဲပြီးစူးစမ်းလေ့လာထားတဲ့သမုဒ္ဒရာကျမ်းပြင်ဟာ20ရာခိုင်နှုန်းတောင်မရှိသေးဘူးလို့ American သမုဒ္ဒရာနဲ့ကမ္ဘာလေတုစီမံခန့်ခွဲမှုအဖွဲ့ရဲ့ထုတ်ပြန်ချက်အရသိရပါတယ်။ Carbon dioxide ထုတ်လွှတ်မှုတွေဟာသမုဒ္ဒရာပလတ်စတစ်ညင်ညမ်းမှုထိန်းထားနိုင်ခြင်းမရှိတဲ့ငါးဖန်းခြင်းတွေအပေါ်တည်ရောက်မှုကိုသူတည်တနာပြုရမှာ Red Ocean သင်္ဘောကိုအသုံးပြုသွားမယ်လို့ဆိုပါရယ်။အဲဒီသင်္ဘောပေါ်မှာပါဝင်မဲ့ပစ္စည်းကရိယာတွေကတော့တိုက်ပန်ဆိုင်ရာဆွဲပိုက်တွေ၊စိုနာစနစ်တွေ၊ဓာတ်ခွဲကန်တွေ၊လွန်တူးဝင်ရုံ၊အလိုလျောက်ရေငုပ်ရင်းအစစ်မြင့်ဆက်သွယ်ရေးစနစ်တွေတပ်ဆင်ထားပြီးရေအနက်မီတာ6000အထိငုပ်နိုင်တဲ့ရေငုပ်သင်္ဘောတွေဖြစ်တယ်လို့သိရပါရယ်။